ဒီနေ့ရဲ့ထိဆော့ရန်ကုန်မှာတော့ရတနာလမ်းမကြီးပေါ်ကဈေးတန်တန်ဆိုင်လှလှလေးတစ်ဆိုင်ကိုရောက်ခဲ့တယ်ဟာရောက်ချင်စိတ်လိုလိုက်မိပြီခဏနော်ဟာကဲစားတော့ဝက်ပြန်လေမှန်ဒီမှာဘာတွေရလဲစားဘူးဖေးအတော့ဘူးဖေးနှက်ကဟင်းရီအိုးနော်မာရီယာတော့တုံရမ်းနဲ့ချုံနဲ့မှားထားတယ်ကဲရှယ်ရွေးပြီလေထက်အများကြီးထက်ပဇွန်နေဆိုတာပေါ်ချင်းသွားချင်းထက်ဒီဆိုင်မှာကအချိန်ကတ်သက်မရှိတော့နာနာပီတီးမှလေအများကြီးထက်ကဲအသားငါးကဏ္ဍလက်ဆက်သက်အသေးရွက်ကဏ္ဍလောကဲပထမတော့ ready ပြီဆိုင်လေးရကျဲပြီးလေးဝင်လေးထွက်ကောင်းတော့အနက်တွေလောက်မနေတာတော်တော်စိတ်ချမ်းသာဖို့ကောင်းတယ်ဟင်းရင်မပူသေးခင်အချိုကျိတ်ထားဖို့တရုတ်စာထိုင်းစာဖုတ်ခဲ့ရလေးပြေးလေးပြတ်သွားယူပြလိုက်တယ်လာပါပြီအစားတောက်နဲ့ပတ်သက်ရင်ပျော်ရွှင်နေတော့မာရီယာလေးပေါ့ဟင်းရည်လည်းအနေငယ်ပွက်လာပြီမာရီယာတော့ဒါလေးပြင်ဆွဲလိုက်အောင်ပဲဘာရင်စားနေအောင်မို့လို့ဟောင်းမဆောင်နိုင်လိုက်ဘူးအရွက်ကြော်တော့အရသာကွက်တယ်ဟော့ပေါ့လေးကလည်းကြက်လာပြီရေပွဲလေးနဲ့စားဖွင့်မယ်နောက်တစ်ကောင်အားရပါရကြိတ်ဖို့အတွက်ဆိုလက်အိတ်ကူမှရတော့မယ်ပကြုံအရင်စားချင်လာလို့ခွာရအောင်စိတ်မရှိချင်တော့ရပြီကြိုက်တာလေးများဝင်တော့မျက်နှာလိုရွှင်လာတယ်အချိုကန့်ထဲမှာဟင်းသီးရွက်များထည့်ပြီးတုံရဲထဲမှာပင်လယ်စာဦးစားပေးထည့်ဖြစ်တယ်ကိုကဟင်းရတောက်ဖို့ပါအားပါတယ်သူဆိုရင်တော့တကန်းကိုအချိုမှာအကောင်းဆုံးပဲသူကအသီးရွက်တွေနဲ့လည်းအရန်လိုက်တယ်တကယ်လို့ကိုယူထားတဲ့အသားတွေပိုခဲ့ရင်လည်း100 gram 3500ကျန်တဲ့ပါစက်ပြန်ပေးလို့ရရင်နော်ဝက်ချိုရတယ်စားနေတောင်းနေရရင်ချိန်နေဘလို့ကုန်းလို့ကုန်းသွားမှမသိလိုက်ဘူးအဲ့ဒီနေ့ကရုံးပြန်ရောက်တော့အကုန်လုံးရုံးစိမ့်ကုန်ကြပြီဒီမှာဘာကုန်းနဲ့စားတဲ့တောက်စရာ free flow နော်ကော်တေးလေးကင်ပြီးတော့ပဲပေးခဲ့ရဆိုပါစို့ရုံးချိန်မရှိသေးတော့ဘာမှတောက်လို့မရသေးဘူးလေအနက်လေးကမှွေးနေရောနောက်ပဲပြန်ဆုံးမယ်နော်